ဒီနေ့သာသနာတော်နဲ့2542ခုခောဇာတကရဲ့1360ပြည့်နှစ်နောင်တစ်ခုလသံတော်ရဲ့1996ခုနှစ်မလ19ရက်တောက်ကြနေ့ညအချိန်ရန်ကုန်တန်းတင်ကန်းကျော်မြို့နယ်16ရက်ခွဲအပိုင်း3သာဟတိကပုံညကုသလဓမ္မယုံကြီးအတွက်၌16ရက်ခွဲအပိုင်း3မလွန်ဆလိုသင်တော်ဤ25ချိန်မြောက်ကျင်းပသောဆန်းဆန်းသောအလူပွဲကိုအကြောင်းပြု၍ကောင်းမှုတရားအကျိုးဆက်ပြုလို့အားထုတ်ကြတဲ့အခါမှာအနုမောဒနာတရားဖြစ်ဖြင့်တရားဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောတရားစုဆောင်ချမ်းသာကြောင်းတရားပေါ့မြတ်စွာဘုရားဟောတဲ့သဏ္ဍိစေယသုတ်တံဆိုတဲ့သုတ်တံအတူလေးချုပ်ပြောရင်လည်း5မိနစ်10မိနစ်နဲ့ပြီးသွားမယ်တရားချဲ့ပြောရလဲနှစ်ည3ညချဲ့တယ်လို့ဟောလို့ရနိုင်တဲ့တရားပေါ့ခေမေဘိခွေတာနိစယဘိခွေဘိတ္တလေးပါချက်တချက်သမီးတို့တနိစယစီပုစုဆောင်ခြင်းတို့သည်အိမေတွေဣဇဝလတံသောနှမျိုးနှစားနှစ်ပါးတို့သည်ဝန္တိမုတ်ချမသွေရှိကြပါပြီကုန်တတိလူတိုင်းလူတိုင်းတတ္တဝါတိုင်းတတ္တဝါတိုင်းချမ်းသာခြင်းကြတာကြီးပဲကြီးပွားတော်တက်ခြင်းကြတာကြီးပဲဆင်းရဲခြင်းနဲ့ပုဂ္ဂိုလ်တတ္တဝါရဲ့လို့လောကမှာတစုံတရောမှမရှိကြပါဘူးအလုံးဟာချမ်းသာခြင်းကြတာဒီပဲချမ်းသာဖို့အတွက်ရှားကြဖွေးကြဆုကြဆောင်းကြအဲ့လိုရှားဖွေးဆုဆောင်းကြတာဟာမှန်တော့အတူချုပ်နှမျိုးရှိတယ်လူ့ဘဝရလာခိုက်လူဆောင်းအားလူဆောင်းရည်ရအောင်ယူတတ်ဖို့အရေးကြီးတယ်သာသနာဆိုတဲ့ယရဏဂျောကြီးပေါ်မှာရောက်ရှိပြီးတော့နေကြတာဆိုတော့ယရဏကျော့တွေ့သူများပြီးပြီနိဗ္ဗာန်ရောက်ဆုံးလို့မကုန်နိုင်တဲ့ဆောအားများကိုခတ်တုတ်ခမြန်းမြန်းစုဆောင်ကြိုးစားအထောက်ကြရမယ်မိမိတို့အတွက်ပေးထားတဲ့တတန်းလေးတည်တို့တို့လေးရဲ့နဲလေးရဲ့တတန်းစီအောင်နေရရင်တောင်မှဘာမှမကြဘူးတို့တော့လေတတန်းစီအောင်နေရမယ်လို့ဘယ်သူကမှလည်းအမမခံနိုင်ကြဘူးဘယ်သူကမှတာဝန်မယူနိုင်ကြဘူးနတ်ပြည်၆တဲ့တည်းမှာအောက်ဆုံးဖြစ်တဲ့စတုမာရဲ့နတ်သတ္တန်တွေပဲတွက်ကြည့်ပါစတုမာရဲ့နတ်ဘုံမှာတရက်ဆိုတာလွတ်ပြင်းမှာနှစ်ပေါင်း50အဲ့လိုဆိုရင်အသက်50မပြည့်သေးတဲ့လူဆိုရင်အော်တို့မလက်ဖြံတေးကြတော့မှာပါလားစတုမဟာရဲ့နတ်သတ္တန်နဲ့ပြောရင်ပေါ့အသက်50မပြည့်သေးတဲ့လူတွေကအော်တို့များမလက်ဖြံတေးကြတော့မှာနော်စတုမဟာရဲ့နတ်စကားနဲ့ပြောရင်ဒီလိုပြောရအသက်50ပြည့်ပြီးတဲ့လူတွေကျတော့အော်တို့များဒီနေ့တေးကြတော့မှာနော်ဒါစတုမာရဲ့နတ်တတန်းနဲ့ပြောတဲ့စကားဟောတာဝရင်သာနတ်ပြည်ကြတော့လူပြည်မှာနှစ်ပေါင်းတရာဆိုရင်တာဝရင်သာမှာတရက်ပဲရှိတယ်ဒီလိုဆိုရင်တာဝရင်သာနတ်ပြည်ရဲ့စကားနဲ့ပြောရင်လူပြည်မှာစမွေးဖွားကလေးကဟဲ့တို့များဒီနေ့တေကြတော့မှာပါလားစမွေးဖွားကလေးကစပြီးတော့မိမိဟာမိမိအသက်တရာပြည့်အောင်နေရမယ်ဆိုတာတော့တော့ကိုခက်ခဲတာပဲတို့များဒီနေ့ပဲမွေးဖွားတော့ဒီနေ့ပဲတည်ကြရတော့မှာပါလားတာဝရင်သာနတ်သတ္တန်နဲ့ပြောရင်အလုံးဟာတရားဟောတဲ့ဥစေရောတရားနာပရိသတ်တရားအကုန်ဒီနေ့တည်ကြပါဗျတို့တော့အရှိစီရာကောင်းတာကသာသနာဗျလူတိုင်းလည်းမတွေ့ကြဘူးဗျကံမျက်လုံးပါပေမဲ့ဉာဏ်မျက်လုံးမပါသူတွေသာသနာနဲ့မတွေ့ကြဘူးဗျ
โอทุนาทุติทุจิโอจานาจาติจาจุยปิปัพพะโมปิตะปะวะกงทวาดุริยะเลโลกะมามะเนจะอุปยะอะมยาจิยะเตยสุสังโลกังนากะยะโกโลสาธนาชีเตอะคาเมียวตงโลผิดเตบะวะกังลียะเตอะคาเมียวดิลောက်อะขวัญกังนาไม่ရှိบุถ้าอย่างอะขวัญกังยะไขมาเตยาบาสุสังญายะ တကယ်စီဘူးစုဆောင်ရှာဖွေကြတာကတော့နှမျိုးပါနှမျိုးကဘာလဲဆိုတော့အာမိသတ္တနိစီယောဇာပစ္စည်းဥစ္စာကိုစီဘူးစုဆောင်ခြင်း၎င်းအာမိသတ္တနိစီယောဇာပစ္စည်းဥစ္စာကိုစီဘူးစုဆောင်ခြင်း၎င်းဓမ္မတန်နိစီယောဇာကမူတရားကိုစီဘူးစုဆောင်ခြင်း၎င်းဣတိဤသို့ ธานิเสียสีปุสุสร้างขึ้นโดยอิเมถุอิสวะกะวิโตณะမျိုးณะสะณะปัตโตติวันติมุจฉะมะตวยสีจะบาบีกัมมันตติสุสังเยตมะริสุจะสร้างญาติมาณะမျိုးရှိတယ်ปิสิโยสาสุสร้างခြင်းชาปุจิงวะตะမျိုး တရားစုဆောင်ခြင်းရှာဖွေခြင်းကတမျိုးလို့နှမျိုးရှိပါတယ်။တရားစုနိုင်တဲ့ပုဂ္ဂိုလ်တွေဆိုတာယခုလိုသာသနာနဲ့တွေ့သူများအပြည့်အဝဆုဆောင်နိုင်ကြတယ်။ယခုလိုအေးမြကြီးတဲ့တန့်စင်တဲ့တရားနဲ့ပျော်လို့ရတဲ့နေရာတွေ့ကြည့်ပါဗျာ။တကဘာလုံးဘလောက်များရှိတယ်လဲလို့။ယခုလိုတရားရှိတဲ့သာသနာရှိတဲ့နေရာမျိုးမှာသာပျော်လို့ရပါတယ်။ ဘုရားသာသနာရှိတဲ့အတိုင်းပြည်တွေတောင်းမှအတိုင်းပြည်တိုင်းယခုလိုတရားပွဲတွေနဲ့ကုသိုလ်ပွဲတွေနဲ့မပြောနိုင်ကြပါဘူးဗျာလောကီဆန်းကုန်ကြပါပြီလောကအာယုန်တွေနောက်လက်ကုန်ကြပါပြီလောကအာယုန်တွေကြတဲ့မှာလောင်းပြီးတော့နေကြတာဒါကိုပဲချမ်းသာလို့သမုတ်ပြီးတော့မှပူလောင်ရှုပ်သေးစွာနဲ့တဘောကကောင်းနေသူတွေကအများကြီးပါယခုလိုတရားနားလို့ပြောရတဲ့ပုံစံ ဌာနကောင်းမှုတွေနဲ့ပြောနိုင်ကြတာတွေ၊တိလသမားတွေဝိပဿနာဆောင်အားတွေနဲ့ပြောနိုင်ကြတာတွေ၊အပူအခိုးအငွေပါမှမပါဘဲနဲ့တရားနဲ့ပြောနိုင်ကြတာတွေ၊သာသနာနဲ့တွေ့ရတဲ့အခွင့်အရေးပါ။ကံမျက်လုံးနဲ့သာတွေ့တာမဟုတ်၊ဉာဏ်မျက်လုံးနဲ့ပါတွေ့တာတော့တရားပါစုဆောင်ရှာဖွေတတ်ပါတယ်လို့ဘုရားရလာရင်လူဘုရား စာရင်တောင်းကျက်ပေါ့တေကဒေဇုပ္ပမလေးပဲပဲအာယုန်လေးပဲတွေးတွေးတွေးသမားအာယုန်နဲ့အစဉ်ပြောင်းတည်ငြိမ်ရင်ကျေအချမ်းပျော်ရွှင်စွာနေတရမယ်တရားမပါလို့မရပါဘူးတရားမပါရင်အာယုန်နဲ့အနိုင်ကျင့်တာခံရပါတယ်တရားမပါရင်ပိုက်ဆံရလာပြန်တော့ပိုက်ဆံအနိုင်ကျင့်တာခံရပါတယ် တရားမပါတော့ပစ္စည်းဥစ္စာရှိပြန်တော့ပစ္စည်းဥစ္စာအနိုင်ကျင့်တာခံရပါတယ်အကုန်လုံးအနိုင်ကျင့်တာခံရတာတရားမပါဘူးမှာဘယ်အာယုံကြောင့်မှခံနိုင်စုံမရှိပါဘူးမရှိလို့ဆင်းရဲတာတည်းရှိရင်ပုံစိုးတယ်ဒါကြောင့်တရားမပါလို့ရှင်ပစ္စည်းဥစ္စာတွေအနိုင်ကျင့်တာခံရပါတယ်အာယုံမျိုးစုံတွေအနိုင်ကျင့်တာခံရပါတယ် တရားစွန်အဘတွဲပြီးတော့စုဆောင်တာတဲ့ပုဂ္ဂိုလ်မှသာလျှင်ပြစ္ဆုတ်ပါမှာပဲအာယုန်နေပဲတွဲတွဲတွဲသည်များအာယုန်နဲ့အစဉ်ပြောင်းတည်ငြိမ်ရင်ချင်းအေးချမ်းပျော်ရွှင်စွာနေတတ်မယ်နေတတ်အောင်လေတရားဘတွဲစုနေကြတာပဲနှစ်ကမိမိမှရှိတဲ့ကိုယ်အားဉာဏ်အားပစ္စည်းအားတွေဖြင့်မိမိသူတစ်ပါးလောကသာသနာစွန့်နိုင်ရာဖြင့်မှတတ္တပညာမေတ္တာအားဖြင့် လဘတဲ့တေဝခဏ္ဍာချက်တည်းရှိအောင်လတ္တံသာဆင်ပေးနိုင်ရမယ်။ကောင်းကျိုးပြုဘဝမှတိုင်ဆိုင်ထူနိုင်ရမယ်။နာမည်ကောင်းကြံရရမယ်။တရားပဲဆံပေးဝဲလို့မရပါဘူးဗျာ။စိတ်ကောင်းထားသူသာရနိုင်တာပေါ့။တရားတရားအကောင်းသူရေ။တမ္မာဒိဋ္ဌိအတိပညာအကောင်းသူရေ။မေတ္တာအကောင်းသူရေသာရနိုင်တဲ့ကော။ ทำไมก้าวสระปัสสัมเปยเวรโลยะนันโตอะยาไม่หุสิกก้าวกะอลุกก้าวกะตาเปยไหนโตคงบ่เอลุซวนเอริทุติยะซวนอยู่เลยกุปริตตะบ้องตรอก้าวนี่หวนเหมี่ยววันตายะอ๋ออยู่เนจะเลย
Kuga meluji mabu, sobi meku sir najang ya nabi. Tahu ga? Awiza dengar tanda ya cun najang mabiati demya. Tanda ya kiri saja ya ome. Elo tanda ya kiri saja le agama. Bawa ku si iya bu agong lo cuten pensen daya me. Peniha masu cuten pensen muka hiji dia. Dia mandi dia cingasa dia lo halu caya bar. Di bapa jazia juga mahukan dikai, hawa menai dia menai, elu macam yau. Kalau cuti biasa musla si jaya ba. Dia malay ikan suah tibo dulu cuti biasa musla lu dah jaya ba. Uman nama galat dijare suro, kalau ha, ku kana dulu kido kano kido, cuti biasa musla si jaya ba. Besok bandi jadu di nawi pa ma puziam luba. Dayak, bawa ku si iya me itong je piso ma ngara lupye jo nabi lo piyo ye ya biya. Adi tongku lo maso ye, dama mo tongku duren da baba maso ye, lupye jo minna de babu. Lupo wa ye, chanda sula ya le me ya de babu. Lupye da le ba ma dewe si ma mo babu. Udho na dho te dho jiwa oza na za te za chwe yong le ne dhapuwa kong dwa jame sun te shong dwa ma po. Loka ma a oziya kong zong pya de buddha tadana ne twe chong kwen ya pa me a chong atika parami sirana kuto kang gong de amyaji ayye ane sakhaya ra. Nene no no sirana nene no no kane ne ya la de puwa mo bu ya. Talok a oziya kong ne kapa ambwe. Loga ambwe dadana ne duyara, atika kutu kangaung ni amyaya ayyen ni saikaya baari. Alu ayyen ni amyawamya saitolo yalla liya bawa gamleko, kuna piyore utong natong titoko oza naza tiza chweyong li ne tabuwa, kongdwa jame suente biro shabudwa me. Dayang asyaw makane mo, aku dayang kutuka mulo ni jara, dadana le chajati, Kau dulu kau bensong ayah, dayon tika, besok bama sechanda awn daya saw amau kenya mi, putus ini dua langa, wisa, awisa sudah moha, amau lagi ya, nyaka amau de asa bau yang nyazo, amau de amau di dia tuan dia ya, elau daya alen yang ne, nyak alen yang ne, itu bilama. Leo sahaja jaya bar, dia sahaja bila mak, amang ukuin bila ni naja mak. Tama le besok bama, ayuh nasi assembly awal ni dah jam eh. Mana dia janda bote, aku janda buat boleh je bar. Nau ne janda bote, aku janda buat boleh je bar. Nau buat janda bote, aku janda buat boleh bila je bar. Tada naga aku amakan ya, tawan je bar eh. Nega Kuanya abisi a amyala au senyami Kuma kuashi Nya ashi le Bisi ashi le Adi en adonko piantum ya gubedu go Ma nao lemme nao shepao Pya lemme pya si babu Tum ya gubulao shoutwe senyam Dito lemme lak babu Kuanya abhen Kukulai lasemabe midazulai lasemabe lokalai lasemabe dadanalai lasemabe Dayang lasem bidolai kunneja bada Do Bawa kuye abuwe se inayami Bawa kubo Medea bodhya arhadame arhadabu Miao dedemya bawa sudha kujaya ome Pyaunyaya ome Adikama amyem madame ne Nabuwa dolewe, mabuya, katile amyindalu mani, shing, ganene, tuane au, kaunari chuteng, miro pilo atu susangda jaya bali. Lali lai suja, pisaupama, sikchanda au, daya sam, ammang kenyami, kuanya ah, Bisa amyala ausenyami, bawa kuye
အပူဝေးစိတ်အေးနိုင်ရမည်တရားသုံးပါလူစွမ်းအားခန့်ညာထေဝတိပစ္စုပ္ပန်မှာစိတ်ချမ်းသာအောင်တရားဆောင်အောင်မောင်းကင်းရမည်ကိုယ်အညာအားပစ္စည်းအားအများလာအောင်ဆင်ရမည်ဘဝကူရေးအပူဝေးစိတ်အေးနိုင်ရမည်တရားသုံးပါလူစွမ်းအားခန့်ညာထေဝတိပစ္စုပ္ပန်မှာစိတ်ချမ်းသာအောင်တရားဆောင်အမောင်းကင်းရမည်ကိုယ်အညာအားပစ္စည်းအားအများလာအောင်ဆင်ရမည်ဘဝကူရေးအပူဝေးစိတ်အေးနိုင်ရမည်တရားသုံးပါလူစွမ်းအားခန္ဓာထေဝတိတရားလူစွမ်းရေးသုံးကျဲဆိုတာပစ္စည်းတမျိုးတည်းရှားယုံလေးစုယုံလေးနဲ့ရနိုင်တာမဟုတ်ပဲတရားဝဘတွေ့ပြီတရားကိုပဲတွဲပြီးတော့မှဆူဆောင်းရှာဖွေနိုင်မှရနိုင်တဲ့ဆောင်းအားမျိုးပါ။ဒါကြောင့်မြတ်စွာဘုရားဆက်ဟောတယ်။ဣတတိကံဘိက္ခွေဣမိတံတွေနန္တံနိဆယာနာယရိတံဓမ္မတံနိဆယော။ဘိက္ခွေပရိသတ်လေးပါးချက်တချက်သမီးတို့တွေနနပတ်ကုန်သောဣမိတံတံနိဆယာနာအီစီဘုဆူဆောင်းခြင်းတို့တွင်ယရိရယောယံဓမ္မတန်နိစီယောအကျင့်တရားကိုစီးပုစုဆောင်ခြင်းတည်းအတ္တိရှိပါသည်ဧတံဧသောဓမ္မတန်နိစီယောဤတရားကိုစီးပုစုဆောင်ခြင်းသည်ဧကံဧကောအတ္တဆုံးအထွန်ဆုံးအလွန်ဆုံးအမွန်ဆုံးသည်ဟောတိတရားစုဆောင်ချမ်းသာကြောင့်ဟုကောင်းမှုတို့ကကောင်းစွာမသွေဖြစ်ရပါပေတည်းတည်းရှာဖွေစုဆောင်ခြင်းနှမျိုးမှာတရားရှာဖွေစုဆောင်တာဟာအမျက်ဆုံးဒါကြောင့်ပရိသတ်ပေါင်းသူတော်ကောင်းတွေအိမ်မှာအားလို့လာကြတာမှမဟုတ်ပဲဗျတရားတန်ဖို့သိလို့တရားကိုပြုလို့ကျွစားအထောက်ကြတယ်မိမိကိုလမ်းကောင်းလမ်းမှာညွန်ပြပေးတဲ့ဗုဒ္ဓသာသနာတော်မြတ်ကြီးကြားကြကြီးတည်အောင်လည်းပဲကိုယ့်ရဲ့တတ္တာအာရီပညာအာရီမေတ္တာအာရီနဲ့ဝိုင်းပြီးတော့ချီးမြှောက်နေကြတာဗျ။ဒါကြောင့်ပစ္စည်းစုတာရဲ့တရားစုတာရဲ့လို့နှမျိုးရှိတယ်။ပစ္စည်းကြတော့ခဏရောက်လာကုန်သွားကဥစ္စာသဘာဝ။ပစ္စံနဲ့ပစ္စည်းတွေဆိုတာရှာတော့ရှာရတယ်စုတော့စုရတယ်ဒါပေမဲ့ကိုယ်ထံမှာအမြဲမနေဘူးတဲ့ဗျာ။အရင်ကအရင်လကရှာခဲ့တဲ့ပစ္စံပစ္စည်းတွေဒီနေ့ရှိခြင်းမှရှိတော့မယ်။မနေ့တုန်းကရှာဖွေစုဆောင်ခဲ့တဲ့ပစ္စံပစ္စည်းတွေဒီနေ့ရှိခြင်းမှရှိတော့မယ်။ဒီနေ့ရှာဖွေစုဆောင်ထားတဲ့ပစ္စံပစ္စည်းတွေမနေ့ပြန်ဆိုရင်ရှိခြင်းမှရှိမယ်။သူကခဏလာကြတာပဲ။ဒါကြောင့်ခဏရောက်လာကုန်သွားပါဥစ္စာသဘာဝ။ဒါကြောင့်ပိဿံရေပစ္စည်းတွေလက်ထဲရောက်လာရင်ပြောတယ်ကျွန်တော်တို့ရောက်လာကြပြီဗျအဲ့တဲ့ဒီပါဗျတရက်ပဲတဲမှာပါဗျကျွန်တော်တို့ကတော့တပတ်လောက်တဲမှာပါဗျကျွန်တော်တို့ကတော့တလလောက်တဲပြီးပြန်သွားကြမှာပါဗျတခိုးလာခေါ်လဲလိုက်သွားကြမှာပါဗျပျောက်ချင်လဲပျောက်ကြမှာပါဗျခမည်းလက်ထဲရောက်ပေမဲ့ခမည်းကိုတော့အပိုင်မပေးနိုင်ပါဘူးဗျစသည်ဖြင့်ပေါ့ဗျာတရားမပါဘူးဆိုရင်ပစ္စည်းလေးရောက်လာရင်အပူကတွဲလာတကောဗျပစ္စည်းက၆လာတာဗျရောက်တော့ရောက်လာတယ်ခမည်းရှာတာနဲ့ရောက်လာတယ်တဲ့ဒါပေမဲ့ဧည့်သည်ဒီခဏတဲပြီးပြန်သွားမှာတခါတရားကြတော့ပျောက်ချင်လဲပျောက်မှာပြက်ချင်လဲပြက်မှာဆိုတော့
ပစ္စည်းဆရာတွေလို့ဟဲ့မင်းပြောမှာလားဟိုပြောမှာပေါ်ပြပုံဆိုင်မဲ့ခင်ဗျာပိုင်နာမှာမဟုတ်ပဲအဲ့လိုဆိုလဲတက်တာတဲ့လုံးလျောင်ထဲရမယ်ဟဲ့တော့နာနာခမှာပြင်မယ်ဟဲ့တကားကိုလုံးလျောင်ပိမှာပြင်မယ်ဟဲ့နဲ့ပစ္စည်းရချောက်တော့ကြောက်တော့ရလုံးလျောင်အပူနဲ့တွဲပြီးတော့တုံမီရတယ်တင်းစီရတယ်ဆောင်းရှောက်ရတယ်ထင်းထင်းရတယ် ဘယ်လိုပဲထင်းတယ်လေအချိန်တန်းသုံးရင်တော့ကုန်မှာပါပဲဗျာဒါကြောင့်ခဏရောက်လာကုန်သွားပါဥစ္စာတဘာဝအမြဲနေ냐ကုန်မသွားတရားလူအလှဟောတဏ္ဍာရီအခုပရိသတ်ပေါင်းသူတော်ကောင်းနေတဏ္ဍာရီလုံနေကြတယ်တဘာဝလုံးလည်းပဲတဏ္ဍာစွမ်းအားဖြင့်လုံနေကြတယ်အခုလိုဒီလာတွေကျင့်သုံးနေကြတယ်တရားနာကြနေကြတယ် ဖြစ်တော့ပွားများခြင်းစသည်ဖြင့်တမာရီစွမ်းအားတွေထူအောင်ကြိုးစားနေကြတယ်ခန္ဓာအရှိညာမျိုးလုံးဖွင့်ကြည့်ပြီးတော့မှဝိပဿနာစွမ်းအားတွေတို့ပွားအောင်ပွားများနေကြတယ်အဲ့ဒီတရားတွေကအမြဲနေ냐ကုန်မသွားတရားလူအလားသူကအမြဲနေပါလေဗျာတိရှိဥစ္စာများလို့ကုန်မသွားတော့ဘူးတဲ့ဗျာပြန်လို့လည်းမသွားကြတော့ဘူးတဲ့ဗျာသစ္စာမဖောက်ဘူးတဲ့ဗျာ ချုပ်ပေးမသွားဘူးတဲ့ဗျာအမြဲနေ냐ကုန်မသွားတရားလူအလှကုန်မသွားတော့ဘူးလူရဲ့အလှဒါနာစွမ်းအားဖြင့်ပြည့်စုံလာတော့လူဟာထေဝါလှပလာတယ်တိလရေလုံးချုံပြည့်စုံတော့လူဟာလှပတင့်တယ်ထေဝါလာတယ်ဗမာရိပညာခေါ်ဆိုရတဲ့ဘာဝနာစွမ်းအားဖြင့်အာကောင်းလာတော့လူဟာထေဝါခံရချက်တည်းရှိဆိုပြီးလို့နေတယ် အာယုန်အနိုင်ကျင့်တာမခံရဘူးပစ္စည်းဥစ္စာတွေအနိုင်ကျင့်တာမခံရတော့ဘူးမျက်နှာကြီးကချောက်ကကြီးလည်းမနေတော့ဘူးစိတ်ဟာလည်းချောက်ကပူလောင်ခြင်းရှိတော့ဘူးလက်ပတ်တင့်တယ်တဲဝါလာကျွန်တော်တို့နိဗ္ဗာန်အထိလိုက်မှာပါခင်ဗျကျွန်တော်တို့နိဗ္ဗာန်အထိဘဝခန္ဓာအခဲခဲအလုံးဖြစ်ရှင်းပြီးတော့မှလွတ်တာတွေအလုံးပြည့်စုံအောင်ဆောင်ရွက်ပြီးတော့သစ္စာရှိရှိနဲ့ကျွန်တော်တို့လိုက်ကြပါပါခင်
ashi lai ta, sita ma ko chinu lo ba. Taya aku elu na le jalo kuto diari ba paum da su sa nya ra bia. Taya ma ba yen bizi oza sura yau la re ga ko ko chin chau bi ma la le. Taya ba la bia no bizi oza ria ko ko mai sui paum za le ne. Ko ta ko mai sui paum za le ne la yau cha le. Gogo misfe lo the bota the luba bebia. Ayao la ja ibia pesa ne pisiri a sharo. Genoro yao la ja bibiade. Pazaga biora do maho babu de yala bone biora. Kusare pesa pisiri a go biora. Genoro yao la ja bibia. E de ribabia. E de ro e de bobia. Pisita bobia. E de ribabia. Genoro de ya bed de mabia. Tabi me. တတလုံးမကုန်းနိုင်တဲ့တတလုံးသုံးမကုန်းနိုင်တဲ့နိဗ္ဗာန်မေဖို့ရသည်ဒီမကုန်းနိုင်တဲ့ဒါနလက်ဆောင်တွေအများကြီးပေးခဲ့မှာဗျဆိုတော့ပဇံပစ္စည်းရှာရတယ်လို့ကအမောပြေရောပေါ့ဗျဟဲ့ငါအိမ်မှာတရတဲ့တဲပြီးတော့ငါကိုလက်ဆောင်တွေအများကြီးပေးခဲ့မှာလားဟုတ်တယ်ဗျဟုတ်တယ်ဗျအများကြီးပေးခဲ့မှာဗျဒီတပွားတွေမကဘူးဗျနိဗ္ဗာန်မေဖို့ရောက်တည်ဒီကျွန်တော်တို့ ကုန်းလုံးမကုန်းနိုင်တဲ့ဒါနတွေပေးခဲ့မှာဗျဆိုတော့သတ္တရာအကောင်သူတွေပညာတရားအကောင်သူတွေမေတ္တာတရားအကောင်သူတွေပစ္စည်းဆာရတာအမောကိုပြီးလို့ပစ္စည်းတော်လောင်နာသူမရှိတော်ဘူးဗျပစ္စည်းတွေကကိုယ်ဒါနလက်ဆောင်ပေးနေကြပါပြီလို့ကိုယ်ကမျက်နာကိုဗျကျွန်တော်တို့ကတိလလက်ဆောင်ပေးနေဗျကိုယ့်အတွက်ကြွေးတာတောင်းမှတိလပေါ်အောင်ကြွေးပေးမှာဗျ ကျွန်တော်တို့ကသမာဓိလက်ဆောင်တွေလည်းပေးပါဗျတတိနေဝရိယတွဲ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 ပြီးတော့ခဏိကသမာဓိလေးတွေပေါ်အောင်လက်ဆောင်တွေပေးမယ်ဗျမေတ္တာနဲ့တွဲပြီးတော့သမာဓိလေးလေးပဲရအောင်ဖောက်ထုတ်ပေးမယ်ခင်ဗျကျွန်တော်တို့ကဝိပဿနာလက်ဆောင်တွေပေးပါဗျအဲ့လိုစသည်ဖြင့်ပစ္စည်းဥစ္စာတွေကိုယ်တိုင်ရောက်လာတော့တရားနဲ့လက်ခံသူကြတော့လေတော်တော်ပျော်ဖို့ကောင်းတယ်ဗျ ပိတ္တဇွေချင်းချင်းကြွေးတာပြောစရာအလိုပွဲကြီးလို့မြင်လာတယ်။အိန္ဒမဝေယဝိဇ္ဇာဇရတိလဆုံးအာရိယလာတယ်ပြောစရာကြီးလို့မြင်လာတယ်။
อุมาตองมาตีละซ้อมเหมือนซอรอกั่วด้วยตีละด้วยจุญเนี่ยล่ะผิดแต่จังตีละซ้อมอะดิยะโลပြောเสียอาชีพผิดละเดแล้วๆจะปิสิองค์ษาดิวจองปิบิรอตติวิริยะด้วยปิรอสมาธิลีดิคณิกะสมาธิลีดิก็จะอยู่ได้ละเดติเตเตสิเนติเสียอายุงลีเนี่ยตินี่ปั่นๆมีรอมาฉัตตาทุฏฐาสาราทุฏฐายောင်းน้าเวลากิสสะคะเต็มมาวิปัตตนาอะดิลีด้วยปิรออยู่ได้ละเด တော်တော်ပျော်စရာဖြစ်လာမလောင်တော့ဘူးဗျာသူပစ္စည်းကြောင့်လောင်နေကြမရှိဘူးဗျတခါတည်းပစ္စည်းကကိုယ်ကလုံနေတယ်မိထားလိုက်ပါတယ်ဟောမလုံဘူးဗျပျောက်သွားရောတခါတည်းလက်ထဲကလွတ်ကြပစ္စည်းပါရောဗျမပူဘူးဗျဘာလို့တော့ဆိုတော့သူကတရားနာလေးနဲ့ကတ်နားထောင်နေဗျပစ္စည်းကပြောတယ်ကျွန်တော်ဝိပဿနာလက်ဆောင်ပေးတာဗျကျွန်တော်ဝိပဿနာလက်ဆောင်ပေးတာဗျ ငိုလဲမငိုနေပြပူလဲမပူနေပြလက်ဆောင်ပေးတာပြအဲ့ဒါနိဗ္ဗာန်အရောက်တုံးလို့မကုန်းတော့ဘူးပြကိုပြအဲ့လိုဆိုတော့တရားနာလေးနဲ့ကနားထောင်တဲ့ပုဂ္ဂိုလ်ကပစ္စည်းပြောက်သွားတော့ဟဲ့ငါဝိပဿနာလက်ဆောင်ပစ္စည်းတွေငါပေးခဲ့ပြီတုံတုံပြုံပြုံနဲ့အမှန်ငိုရမှာဗျတရားစုဆောင်ချမ်းသာကြောင်းလေတရားစုဆောင်ဒီမှာလောင်ရတဲ့ပူရတဲ့ငိုရလို့ပဲရှိမှာတော့ဗျ ပစ္စည်းပြောက်တာများငါဝိပဿနာလက်ဆောင်ပေးကြရဲ့နဲ့ပြုံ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 နေနေဆိုတာဗုဒ္ဓသာသနာနဲ့တွေ့တဲ့လူရဲ့နှလုံးသားသာရနိုင်တဲ့အင်အားစွမ်းရည်ပါဗျာလူတည်းမရပါဘူးဗျပစ္စည်းလေးလေးတဲကလွတ်ကြပြီးတော့ပစ္စည်းသွားတယ်ကျွန်တော်တို့ဝိပဿနာလက်ဆောင်ပေးတာဗျဝိပဿနာလက်ဆောင်ပေးတာဗျအနိစ္စဆိုတာဒါပြောတာဗျဆိုတော့ပစ္စည်းဥစ္စာပျက်စီးသွားတဲ့လူတယောက်တကယ်ဆုံးငိုရမှာတကယ်ဆ
ိုပဲဗျာအဲ့လိုဆိုရင်အဲ့လိုနှလုံးသွင်းထုံးနေအောင်နှလုံးသွင်းနိုင်မယ်ဆိုတာဒါအမှန်တော့သာသနာကျေးဇူးဗျာဗုဒ္ဓသာသနာကြောင့်ရလာတဲ့ရင့်ကျက်တည်ငြိမ်ပန့်စင်မွန်မြတ်သောနှလုံးသားဒါကြောင့်ပစ္စည်းဥစ္စာတွေကတရားနဲ့စုဆောင်းတရားနဲ့လက်ခံထားတဲ့ပုဂ္ဂိုလ်အတွေ့ဆိုရင်မိတ်ဆွေကြီးပဲသူတို့ကိုယ်ကိုရံလုတ်ပြီးဒုက္ခပေးသွားတာမရှိဘူးဗျာခုနကြည့်လေတောက်သွားတာတောင်မှဥပဒနာလက်ဆောင်ပေးတာပါခင်ဗျဆိုပြီးရောပေါ့နိဗ္ဗာန်လက်ဆောင်နဲ့ဗျမငိုပါနဲ့တဲ့မငိုကြောင်းနိဗ္ဗာန်လောက်ဆောင်လက်ဆောင်လက်ဆောင်ပေးတာပါတဲ့မပူပါနဲ့တဲ့မပူကြောင်းနိဗ္ဗာန်လက်ဆောင်ပေးတာပါတဲ့ဗျာဒါကြောင့်တရားစွန်အရှိသူတို့ကတော့အလောင်သက်သာအပူသက်သာတဲ့ချမ်းသာအောင်နေတတ်ခုနကလူစွန်ရဲ့၃ချက်ရအောင်ယူတတ်ပါတယ်ဓာလေးလေးလိုက်ဆိုကြခဏရောက်လာကုန်သွားပါဥစ္စာတဘာဝအမြဲနေညာကုန်မသွားတရားလူအလားတရားစုဆောင်ချမ်းသာကြောင်းအကောင်းကိုပိုင်ရာခဏရောက်လာကုန်သွားပါဥစ္စာတဘာဝအမြဲနေညာကုန်မသွားတရားလူအလားတရားစုဆောင်ချမ်းသာကြောင်အကောင်းကိုပိုင်ရာခဏရောက်လာကုန်သွားပါဥစ္စာတဘာဝအမြဲနေညာကုန်မသွားတရားလူအလားတရားစုဆောင်ချမ်းသာကြောင်အကောင်းကိုပိုင်ရာဒါကြောင့်ဘိခွေပရိသတ်လေးပါးချစ်တာချစ်သမီးတို့ဒိဋ္ဌာနဘောဂွန်တော်ဣမိတံသာနိစီယနာဣစီပုစုဆောင်ခြင်းတို့တွင်ယရိတယောအယံဓမ္မတံနိစီယောအကျင့်တရားကိုစီပုစုဆောင်ခြင်းသည်အတ္တိရှိပါ၏ဧတံဧသောဓမ္မတံနိစီယောဤတရားကိုစီပုစုဆောင်ခြင်းသည်ဧကဧကောအတ္တဆုံးအချွန်ဆုံးအလွန်ဆုံးအမွန်ဆုံးသည်ဟောတိတရားစုဆောင်ချမ်းသာကြောင်းဟုကောင်းမှုတို့ပါကောင်းစွာမသွေဖြစ်ရပါပြီတတိသာသာ
တရားဝန်တရားဆောင်းအားကိုတော်ရှင်ချမ်းမြေစွာယူကြတယ်တရားရဲ့တရားပါတွေ့ပြရအောင်ရှာနေကြပါတယ်အမှန်တော့အတိပညာသမ္မာဒိဋ္ဌိရဲ့ခြေချုပ်ပေါ့သူရဲ့ရှားဖွေမှုစရာတော့မျိုးရှိတယ်ပြည့်စည်တရားနှစ်ပါးလုံးပဲမရလဲမမြင်အကံပါတချို့ကရှာတော့ရှာတယ် နကုလုံးမရတဲ့ဗျပြည့်စည်ဥစ္စာကိုရအောင်ရှာနိုင်တဲ့အတိတရားကလည်းမရှိရှာသလိုမရတရားကိုရှာဖွေနိုင်တဲ့ရအောင်ရှာဖွေနိုင်တဲ့အတိကလည်းမရှိအတိပညာသမ္မာဒိဋ္ဌိရဲ့ခြေချုပ်ပေါ့သူရဲ့ရှာဖွေမှုစရာတော့မျိုးရှိတယ်ပြည့်စည်တရားနှစ်ပါးလုံးပဲမရလဲမမြင်အကံပါတချို့ကရှာတော့ရှာတယ် နကုလုံးမရတဲ့ဗျပြည့်စည်ဥစ္စာကိုရအောင်ရှာနိုင်တဲ့အတိတရားကလည်းမရှိရှာသလိုမရတရားကိုရှာဖွေနိုင်တဲ့ရအောင်ရှာဖွေနိုင်တဲ့အတိကလည်းမရှိလက်ထက်ကုသိုလ်ထုတ်ကန်တာကန်တာမန်ကိုမသိဘူးပြည့်စုံဘုရားဝါအောင်ကျွေးနိုင်ဖို့ပစ္စည်းဥစ္စာကိုတောင်းမရအောင်မရှာနိုင်အဲ့လိုမျိုးကိုအန္တ ပါဠိလိုအန္တမြန်မာလိုနှစ်ဖက်ကမ်းတဲ့လူလို့ခေါ်တယ်ကုသိုလ်မရဝမ္မဝအောက်ကြဆင်းရဲပါကုသိုလ်လည်းမရပြစ္စုပန်ဝမ်းလည်းမဝအောက်ကြတော့ကြဖြစ်တယ်ဆင်းရဲပူလောင်တယ်ဒါကတမျိုးတခါတည်စီကိုတရားအောင်ရှာရွေးကင်းကွာတရားထိုလ်လိုများစွာအာမဆုံးပါတချို့ကြတော့ပြစ္စည်းတော့ရအောင်ရှာနိုင်တယ် ဒါပေမဲ့တရားကိုတော့ရအောင်မရှာတဲ့အတိတရားမရှိတော့ပါပစ္စည်းတော့ရှာတဲ့တဲ့ပစ္စည်းကိုရအောင်ရှာနိုင်တဲ့အတိပညာတော့ရှိတယ်တရားကိုရအောင်ရှာနိုင်တဲ့အတိပညာမရှိအဲ့လိုဆိုရင်လည်းလူစားအမဆုံးပါဘူးခုနပြောသလိုပေါ့ဥထုတ်နာထုတ်သေထုတ်ကြီးကိုဥစားနာစားသေစားကျွေးယုံတဲ့တဘဝဖတ်ဖတ်မောပြီးတော့ကုန်သွားမယ်သာသနာနဲ့တွေ့တာဘာမှအတိပ္ပယ်မရှိဖြစ်သွားမှာပေါ့ ကုသိုလ်မရဝန္တာဝဘဝမလုံးပါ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 ကုသိုလ
ဝါရယ်ဆိုရင်လည်းခဏပဲတရားနဲ့ကျင့်နဲ့ကျင့်နူအေးချမ်းသောဝါတာကမပါဒါကြောင့်ကုသိုလ်မယဝန္တာဝဘဝမလုံးပါဘဝမလုံးပြစ်စုံပါလည်းမလုံးဘူးဘဝကူးလည်းမလုံးဘူးအများတန်ပူလောင်ပြီးတော့နေရပတ်ဆံရှိတဲ့ပတ်ဆံ6ထာခံနေရတာပဲပစ္စည်းရှိတဲ့ပစ္စည်းတွေချင်း6ထာခံနေရတာပဲတတရားလူကြတော့ပစ္စည်းတရားနှစ်ပါးလုံးပဲရနိုင်လျက်အမြင်ပြည့်စုံပါပစ္စည်းကိုရအောင်ရှားနိုင်တဲ့အသိပညာမျိုးလုံးလည်းရှိတယ်ကာမုတ္တရားဝရအောင်ယူနိုင်တဲ့အစုဆောင်နိုင်တဲ့အသိပညာလည်းရှိတယ်ဒါကြောင့်နှစ်မျိုးလုံးရအောင်ယူနိုင်တဲ့တရားနဲ့ခန္ဓာဝန်ထမ်းဆောင်တဲ့အလုပ်တသားရဲ့ပေါင်းထားလိုက်တဲ့အမှန်တော့အဲ့လိုပဲဖြစ်ရမှာတရားနဲ့ခန္ဓာဝန်ထမ်းဆောင်တဲ့အလုပ်ဟာတသားရဲ့ပေါင်းထားရမှာခန္ဓာထမ်းဆောင်တဲ့အလုပ်ဟာတရားဟာခန္ဓာထမ်းဆောင်တဲ့အလုပ်ပေါ့အဲ့လိုတသားရဲ့ပေါင်းပြီးမှသာသနာနဲ့တွေ့တယ်လို့ဆိုနိုင်မှာပေါ့တတန်းတူတူလေးမှာအနှစ်သာရဉာဏ်ဉာဏ်ပြည့်အောင်ယူနိုင်မှာပေါ့ကုသိုလ်လေရာဝန်လေဝါမုတ်ချစိတ်အေးပါကုသိုလ်လေရာလေဝါလေဝါလေဝါဝါရာတွေကတိလသမာဓိပညာစွမ်းအားတွေဝရအောင်ယူရင်းနဲ့ဝါဝါရာအများပြည့်ကြွေးပြန်တော့လဲဒါနတိလဘာဝနာစွမ်းအားတွေယူရင်းနဲ့စွမ်းအားတွေကိုမြင့်တင်ပြီးတော့နေတာမောတာမပါတော့ဘူးဗျာပစ္စည်းတစ်မျိုးတည်းသာရပြီးတော့တရားမပမောတာပါပဲဗျာပစ္စည်းရောတရားရောနှစ်မျိုးလုံးမရရင်တော့ပိုမောရောပေါ့ဗျာပစ္စည်းရောတရားရောနှစ်မျိုးလုံးရသွားအမောပြေသွားတယ်ကုသိုလ်လည်းရဝန်လည်းဝါမုတ်ချစိတ်အေးပါဒါရောကုသိုလ်ရောကုသိုလ်တရားရောပစ္စည်းဥစ္စာရောရအောင်ရှာ
ရှာနိုင်ခွင့်ရကြလို့လည်းပဲခုကောင်မှုတရားတွေကြိုးစားပြီးရအောင်ယူနေကြလို့ပြောလို့ကျင်တို့လို့ဓမ္မပီတိလောကပဋ္ဌာန်းနဲ့ပြောတဲ့အပြောနဲ့မတူဘူးလေလောကအာယုန်နဲ့ပြောတဲ့အပြောမျိုးနဲ့လည်းမတူပါဘူးဒီအပြောမျိုးကပဋ္ဌာန်းပေးဝယ်လည်းမရပါဘူးအဲ့ရမလို့တရားနဲ့ပြောပြီးတော့နေကြတာဗျဒါလေးလည်းလိုက်ဆိုကြပစ္စည်းတရားနှစ်ပါးလုံးပင်မရလည်းမမြင်အကံပါကုသမယဝမ္မဝအောက်ချဆင်းရဲပါပစ္စည်းကိုသာရအောင်ရှာ၍ကင်းကွာတရားထိုလူများစွမ်းအားမဆုံးပါကုသမယวันตาวะบวะมะลงบาปิสิตยะนับะลงเป็นยะไนเลยันอเมียนปิสงบากุตุเลยะวันเลวะมุขะสิเอบาปิสิตยะนับะลงเป็นမရလည်းမမြင်အကံပါကုသိုလ်မရဝမ္မဝအောက်ချဆင်းရဲပါပစ္စည်းကိုယ်သာရအောင်ရှာ၍ကင်းကွာတရားထိုလူများစွမ်းအားမဆုံးပါကုသိုလ်မရဝန္တာဝဘဝမလုံးပါပစ္စည်းတရားနှစ်ပါးလုံးပင်ရနိုင်လျင်အမြင်ပြည့်စုံပါကုသိုလ်လည်းရဝန်လည်းဝမောချစိတ်ဤပါတရားမလို့စိတ်အေးစရာတရားဆောင်အားကိုရအောင်ယူပြီးတော့နေကြတာလူချမ်းသာသည်တရားမပါဘဲနဲ့မရပါလောကလူတွေပြောကြတယ်ပေါ့ဗျာပိုက်ဆံပေါ်ရင်တော့ချမ်းသာမှာပစ္စည်းပေါ်ရင်တော့ချမ်းသာမှာဒါကမျောလင်းချက်ကလေးနဲ့ပြောကြတာပါဗျာတကယ်ပိုက်ဆံပစ္စည်းရှိသူတွေကိုနားထောင်စမ်းကြည့်ပါဗျာကျွန်တော်တို့ချမ်းသာပြီကျမတို့ချမ်းသာပါပြီဘယ်သူမှမပြောရဲပါဘူးဗျာဘာလို့လဲဆိုရင်ပဋ္ဌာန်းပစ္စည်းတွေကိုသာသနာဓာတ်ခွဲခန့်တဲ့ထက်ကြည့်ပါသာသနာဓာတုဗေဒနည်းနည်းခွဲကြည့်ပါဟောအဖြေလေးကြည့်စမ်းဒုက္ခသစ္စာဒုက္ခလို့မှအဖြေမှမထုတ်ပဲဗျသူရဲ့အမှန်ကအကိုအဖြေရလကကိုဒုက္ခသစ္စာဒုက္ခမှမှန်လိုက်တာဘယ်သူမှကံွယ်လို့မရဘယ်သူမှညင်ပယ်လို့မရအလုံးကထောက်ခံရတဲ့ဒုက္ခသစ္စာတွေပါတရားမပါဘဲနဲ့သူတို့ချမ်းသာအောင်ပဲနေနေမှမလုံနိုင်ကြပါဘူးဘယ်သူကတော့အရန်ကိုချမ်းသာတာဗျဘာလို့တော့ဗျအိုးသူကသိန်းတရာသိန်းတထောင်သိန်းတထောင်လောက်တော့ရှိမှာဗျဒါလည်းဘေးကပြောကြတာပါဗျဘေးကခံမှန်းချက်နဲ့ပြောတာဗျဘေးကအထင်းနဲ့ပြောတာဗျတကယ်တရားသိနေလက်တွေ့ပြောတဲ့စကားမဟုတ်ဘူးဗျခုနပြောသလိုပေါ့ပိုက်ဆံပစ္စည်းရှိသူကိုယ်တိုင်ကတော့ကျွန်တော်ကျမတို့အရန်ကိုချမ်းသာနေပြီလို့မပြောရဲကြပါဘူးဗျအဲ့ဒီသိန်းတရားတွေသိန်းတထောင်တွေသိန်းတထောင်တွေကိုသာသနာဓာတ်ခွဲခန့်တဲ့ထက်ကြည့်ပါဒုက္ခသစ္စာလို့ပဲဖြစ်တော့ပါဩဒုက္ခသစ္စာကမြန်မာပြည်ကပိုက်ဆံပစ္စည်းတွေပဲထင်ပါရဲ့မဟုတ်ပါဘူးဗျာနိုင်ငံခြားကပိုက်ဆံပစ္စည်းတွေလည်းအကုန်ထက်ကြည့်ပါဦးဗျာဘယ်တိုင်းပြည်မှာရှိတဲ့ပစ္စည်းပတ်စုံအကုန်လုံးကိုသာသနာတက်ခွဲခန့်တဲ့ထက်ကြည့်စမ်းပါအဖြစ်တစ်မျိုးတည်းပဲထွက်ပါတဲ့ဒုက္ခသစ္စာဒုက္ခသစ္စာလို့ပဲအဖြစ်ထုတ်တယ်ဗျအဲ့လိုဆိုရင်တိန့်တရားရှိတယ်ဆိုရင်ဒုက္ခသစ္စာပေါင်းတိန့်တရားကင်ထားရတာဖြစ်သောကြောင့်တိန့်တရားရန်ဆင်းရဲတာဖြစ်သွားနိုင်တယ်မရှိလို့ဆင်းရဲရတာတည်းရှိရတာနဲ့ဆင်းရဲရတာပိုနာတယ်ဗျာ
ရှိတဲ့ကြောင့်ကိုနေရတဲ့လူတွေရှိတဲ့ကြောင့်ကြောက်နေရတဲ့လူတွေရှိတဲ့ကြောင့်ပူနေရတဲ့လူတွေရှိတဲ့ကြောင့်စကားများနေရတဲ့လူတွေလောကမှာအများကြီးအရှိကြောင့်ဒုက္ခရောက်နေသူတွေအများကြီးအရှိတီအတိမလိုက်နိုင်ရင်ကိုယ်ပြန်ကြောက်တာပဲအရှိတီအတိဥမဆောင်နိုင်ရင်အရှိကြောင့်ပဲဒုက္ခဖြစ်ကြရပါတယ်သိမ့်တထောင်ရှိတယ်ဆိုရင်ဒုက္ခသစ္စာပုံသိမ့်တထောင်ကံတရားရတာဖြစ်သောကြောင့်သိမ့်တထောင်နဲ့ဆင်းရဲတာဖြစ်သွားနိုင်တယ်။ဘုရားလက်ထက်တုန်းကတထေးတယောက်ရှိခဲ့ဖို့တည်းဗျာတထေးကတော့အများကြီးပေါ့လေ။ဒီအကြောင်းအရာနဲ့ဆက်လင်းတဲ့ဆက်ဆက်တဲ့တထေးပေါ့။သူ့နာမည်ကရွာကိုအကြောင်းပြုပြီးတော့ရထားတဲ့နာမည်တော်တီရ။ဝေတင်္ကာတီဗျာခုကလာလို့စက်ကူတွေမဟုတ်ဘူးဗျာ။ငွေတင်းကပေါင်းသိန်း 8,900 ကျွဲဝတာနော်နေတာမဟုတ်ဘူးငွေတင်းကသိန်း 8,900 ကျွဲဝတယ်လောကပြောပြောတော့ဒိဋ္ဌံတထေးတို့ပြောမှာပေါ့ဗျာသာသနာဘက်ကပြောရင်တော့ဒိဋ္ဌံဆင်းရဲသားလို့ပြောခြင်းပြောမှာပါလောကဘက်ကတော့အထင်နဲ့ပြောကြတာကိုဗျာအမြင်နဲ့ပြောတာမှမဟုတ်ပဲသာသနာ့ဘက်ကပြောတာကအမြင်နဲ့ပြောတာအထင်နဲ့ပြောတာမှမဟုတ်ပဲအထင်နဲ့အမြင်ကကွာတယ်လေလောကပြောရင်တော့ဒိဋ္ဌံတထေလို့ပြောမှာပေါ့သာသနာ့ဘက်ကပြောရင်တော့တရားစုဆောင်ချမ်းသာကြောင်းအာတာမပါရင်တော့ဒိဋ္ဌံဆင်းရဲတာဖြစ်သွားမယ်သူနေရတဲ့နေရာကသာဝတိတကယ်နေရာကြီးပါလားဖယားတရင်သုံးတဲ့မြို့ကြီးဖယားနေလည်းမကြာတွေ့တတ်တယ်။ဘုသောကံမျိုးလုံးနဲ့သာတွေ့တာဉာဏ်မျိုးလုံးမပါဘူးဗျာ။ဉာဏ်မျိုးလုံးမပါဘူးခုနဒုတိယလူဒန်းစားဖြစ်မှာပေါ့။ပစ္စည်းကိုတရားအောင်ရှာ၍ကင်းကွာတရားထိုလူများစွာအားမဆုံးပါ။ကုသိုလ်မရာအဝန္တဝဘဝမလုံးပါ။အဲ့ဒီလိုလူစားဗျာသူက။ဖယားနဲ့တွေ့ပြင်မဲ့သူကကံမျက်လုံးနဲ့သာတွေ့တာဉာဏ်မျက်လုံးနဲ့တွေ့တာကမဟုတ်။ဘုရားနဲ့တွေ့စိတ်တော်ဆိုးတယ်တကယ်ဆိုဘုရားနဲ့တွေ့ဝန်သာရမှာဗျ။လောကဘိုးအတန်ဆုံးရတနာနဲ့တွေ့ရင်ဝန်သာရမှာသူ့မှာဝမ်းမသာဘူးစိတ်ဆိုးတယ်။တန်ခါတွေနဲ့တွေ့ရင်စိတ်ဆိုးတယ်။သူ့မြသွားအလှူမခံနဲ့ဗျာရန်တွေ့လိမ့်မယ်ဗျာ။သူ့မြကုသိုလ်စကားသွားမပြောနဲ့ဗျာ။ပြန်ရန်လှုပ်လိမ့်မယ်ဗျာ။ကိုယ်တော်တန်ဖို့မတည်ဘူးလေ။သူကပဲဆန်ရှိချမ်းသာမဲ့ထင်တာဟောဗျ။အထင်လေးအမြင်မှမဟုတ်ပဲ။အထင်ဆိုတာကအထင်မြတ်တာဖြစ်တဲ့အမြင်မဟုတ်တဲ့မြတ်အမှန်မဟုတ်ပါ။ဒါကြောင့်သူကတတ္တာတရားလည်းမရှိ။တရားရဲ့ကုန်ချမ်းကစိတ်ကောင်းဗျ။စိတ်ကောင်းကိုသရတရားကသာထုတ်လုံနိုင်တာဗျ။အိမ်ဦးခန်းကဘုရားဆိုတာစိတ်ကောင်းထုတ်လုံတဲ့စัจကြီးဗျ။သူမှဆက်နဲ့မတွေ့ဘူးဗျ။ပဂရိမြင့်စင်းနဲ့တွေ့ပေမဲ့အသေးစိတ်နဲ့မတွေ့တော့ဆက်နဲ့သူကလွဲ့နေတယ်။ဒါကြောင့်သတ္တတရားလည်းသူမှမရှိ။တမာဒိဋ္ဌိခေါ်တဲ့အသိပညာ၊စိဝါရှာနေတဲ့ပညာပါပေမဲ့တရားရှာနေတဲ့ပညာတမာဒိဋ္ဌိသူမှမရှိပါ။မေတ္တာဆိုတာအဝေးကြီး။ဒါကြောင့်သူရဲ့သိမ့်မောင်8,900တော့ပစ္စည်းတွေလောကအတွက်လည်းဘာမှတန်ဖို့မရှိ။သာသနာအတွက်လည်းဘာမှအသုံးမဝင်။ယခုပရိသတ်ပေါင်းသူတော်ကောင်းတွေရဲ့ပစ္စည်းတွေနဲ့အယံတန်ဖို့ကြွားသွားပြီဗျာ။ပစ္စည်းချင်းရှင်ကြီးလေတခါတော်မတွေရဲ့ပစ္စည်းနိုင်ငံခြားကတထေးတွေရဲ့ပစ္စည်းနဲ့တန်ဖို့ရှင်ကြီးပါဗျာ။မိမိတို့ပစ္စည်းကနော်ဖယားကိစ္စ၊တရားကိစ္စ၊သံဃာကိစ္စ၊သာသနာကိစ္စထဲမှာပြောပြောရှင်ချင်းကြည်ကြည်နဲ့နဲ့ဝန်သာအာရအဖို့တအောင်သုံးနိုင်လေဗျပစ္စည်းတန်ဖို့နဲ့ဘလို့မဆုံးပြလို့မရဘူးသာသနာမရှိတဲ့တန်းပြီမှာဘလောက်ပဲကြွယ်ဝကြွယ်ဝဗျာသူတို့မှသာသနာအတွက်သုံးခွင့်မရပါဘူးဗျစကုံသွားမှာပဲအချင်းတန်ကုံသွားမှာပဲကုံသွားတဲ့အရာတွေကြီးပဲဟောမိမိတို့မှာမကုံနိုင်တဲ့တရားလေးရသည်သာသနာ့တွေကြာကြာတရားလဲချင်းမြောက်နိုင်သည်ပစ္စည်းတွေကအဲ့လိုအဖို့တန်တာဗျဟောကတိကျွယ်တတိကြီးသိန်း8,900ကျွယ်တဲ့တတိကြီးမှာတတ္တလည်းမရှိပညာလည်းမရှိမေတ္တာလည်းမရှိလောကအတွက်လည်းသူပစ္စည်းတွေအတုံးမဝင်သာသနာ့တွေလည်းဘာမှတန်ဖို့မရှိ
ကိုမိသားစုတော်ဝါအောင်မကြွေးနဲ့ပြောလိုက်တာကိုဟာကိုတော်မကြည်ဖြူအခွဲစီအောင်တန်းစီလန်းစီအောင်မတော့မှာဘူးတဲ့ဗျာငါပစ္စည်းမထီနေတော့ဒေါသမာနကအရန်ကြောက်စရာကောင်းနှုတ်ညံ့တိမ်မွေးတဲ့အမိုးရမရှိပစ္စည်းကိုအလှဆင်နေတဲ့စိတ်စီရနာကလောဘမရှိအဲ့ဒါနဲ့ပစ္စည်းတွေကိုတန်းငါဟာငါဟာငါဟာတဲ့ဆုတ်ကန်ထားလိုက်တာဆုတ်ကန်ထားလိုက်တာလောင်လိုက်တာပူလိုက်တာလောဘနဲ့ဒွေတာကန့်ညိမစ္စရာနဲ့လျှော့ဝှက်နှမျောတွန့်တော်အဲ့ဒါနဲ့တဘွာလောင်ပူလောင်ပြီးတော့နေတယ်သုတိပြည့်ကျွေးကွယ်လွန်လို့သွားတဲ့အခါမှာသူအိမ်အတွက်မှာခွေးကြီးဖြစ်တဲ့ဗျာတေးကြသွားပြီဗျာ38,000ရန်ဆင်းရဲတာဒါပြောတာဗျအဲ့ဒါချမ်းသာတာမှမဟုတ်ပဲဗျရှိတာနဲ့ချမ်းသာတာတခြားစီပါလူတွေကတော့လောကြီးပြောတာလေသူက38,000ချမ်းသာတယ်ဗျသူက100,000ချမ်းသာတယ်ဗျသူက100,000ချမ်းသာတယ်ဗျသာသနာကအဲ့လိုမပြောနဲ့ဩ100,000ရှိတယ်လို့ပြောခြင်းပြောချမ်းသာတာတစ်စက်တည်းရအောင်တိန်တရားရှိတယ်လို့ပြောခြင်းပြောချမ်းသာတယ်လို့မပြောနဲ့ဝန်ချမ်းသာဖို့တဆင့်တရအောင်လူချမ်းသာရဲ့အနှစ်ချုပ်သည်စိတ်တန့်ရှင်းစင်ကြယ်မှုသာအဓိကဘယ်ဘာသာမဆိုပေါ့ဗျာဘယ်လူမျိုးမဆိုပေါ့ဗျာဘယ်သူမဆိုပေါ့ဗျာလူချမ်းသာရဲ့အနှစ်ချုပ်သည်စိတ်တန့်ရှင်းစင်ကြယ်မှုသာအဓိကဒုက္ခအပူထွက်ပေါက်ကလည်းဒီလောကလုံးတရားတပေါင်းတည်းရှိတယ်ဒီတရားတစ်ပုဒ်တည်းမတွေ့ကြလို့လည်းပဲစိတ်ညစ်စိတ်ရှုပ်စိတ်ပြက်လာတဲ့အခါစိတ်ထုံစိတ်ထိုးကြတာပေါ့ဗျစိတ်ကိုမေ့စေးတွေကြွေးကြတာပေါ့ဗျအရက်တဲသောအစိတ်တဲသောမူရစီဝါတွေသုံးဆွဲသူတို့မှာအစားထိုးစရာမရှိဘူးဗျဗုဒ္ဓသာသနာနဲ့တွေ့ကြုံတဲ့ပုဂ္ဂိုလ်တွေမှာအစားထိုးစရာရှိပါတယ်ဟာကနေဆိုရင်ဩယရဏသုံးပါရှိတယ်သီလသမာဓိဝိပဿနာဆွမ်းအားရှိတယ်ဟာကနေဆိုအစားထိုးစရာရှိတယ်စိတ်ဘိုင်းကနေလဲကြသွားရင်ထူပေးစရာရှိတယ်အဲ့လိုကွာတယ်တရားဆောင်အားအခွင့်အရေးကဒါကြောင့်ရှည်တန်းချမ်းသာတာမဟုတ်ပဲအတိပါလိုက်ပြီးတော့အဘုဒ္ဓအောင်သုံးနိုင်မှချမ်းသာတယ်ဒါကြောင့်ပရိသတ်ကောင်းသူတော်ကောင်းတဲ့သာသနာအတွက်ပါကျေးဇူးများတဲ့ကောင်းမှုတွေကိုပြုလုပ်ပြီးတော့နေကြတာကိုယ်တွေလည်းအာကိုရာတွေရချမ်းသာကြောင်းဆောင်အားတွေရသာသနာဆိုတာကလည်းချင်းမြောက်သူရှိမှတီမာကိုဗျသူဟာသူတီတာမှမဟုတ်ပဲဗျဒီလိုအလူဒါနာတွေကိုဖြုတ်ပြလိုက်တာနဲ့သာသနာပြောက်မှာပေါ့ဗျာပစ္စည်းပေါ်တယ်လည်းသာသနာတီတာမဟုတ်ပါဘူးဗျာတရားတရားအာကောင်းသူတွေရှိမှသမ္မာဒိဋ္ဌိအတ္တိပညာအာကောင်းသူတွေရှိမှမေတ္တာအာကောင်းသူတွေရှိမှသာသနာတီမာတို့ပိုကတော့လူမဲ့ဟဲ့လုံးတွေလည်းပိုမှာမဟုတ်တော့ဘူးဗျလောဘရဲ့သဘောကပိုတယ်လို့မရှိဘူးဗျဒါကြောင့်ရှိတယ်လဲလှူကြတာမဟုတ်ပါဘူးရှိတယ်လဲကုသိုလ်လုပ်ကြတာမဟုတ်ပါဘူးအားတယ်လဲလုပ်နိုင်ကြတာမဟုတ်ပါဘူးစိတ်ကောင်းရှိသူသာလုပ်နိုင်ကြပါတယ်အလှလုပ်ပြီဆိုရင်ပေါ့အလှဒါနတစ်ခုနဲ့မပြည့်စေပဲသီလသမာဓိပညာဒုက္ခတွေပေါ့နိဗ္ဗာန်လမ်းကြောင်းကြီးပါတခါတဲ့တွေ့ပါလှူကြရမှာပါအလှလို့ရင်တဲ့ဘလောက်ပဲလူလူနောက်ပဲဆုံးကိုမေတ္တာဆွေချင်းချင်းကြွေတာကအစပေါ့နိဗ္ဗာန်အထိရည်မှန်းချက်ထားပါဒုက္ခလွတ်တာဒီတစ်ခုတည်းရှိတယ်ခန္ဓာနဲ့ဆက်ဆက်တဲ့ချမ်းသာမှန်သမျှအကုန်လုံးတွေကရခြင်းမှာပြုံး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 နဲ့လက္ခဏာတိုင်းမင်းမြနောက်ကကံတက်ချက်ပါတယ်ပေါင်ခန့်မှုလေးတွေပါတယ်နှခန့်တက်ကလေးတွေပါတယ်ကံတက်ခြင်းစီတွားရင်တော့ကိုယ်ကိုကိုဆန္ဒကိုသူကတောင်းနေကြမှာမဟုတ်ပါဘူးဆန္ဒတူတူမတူတူသူကပြစီကြရမှာကုံကြရမှာအဲ့ဒီအခါမှာချုံချငိုရမယ်ပူလောင်ရမယ်အယူတစ်ပိုင်းပြည့်ရမယ်နိဗ္ဗာန်မှာဒါမျိုးမရှိဘူးတဲ့ဒါကြောင့်သာသနာမျိုးလုံးရတော်လေးမှာလမ်းဆုံးအထိမျှော်ကြည့်ထားပါနှစ်ညာဥဆောင်ပါရှိလို့လူတာမဟုတ်ဘူးတိလို့လူတာပဲဖြစ်ပါစေရည်ရွယ်ချက်ထပ်ပြန်လို့လည်းရှိဖို့နဲ့တိဖို့နှမျိုးမှာတိဖို့ကိုဦးစားပေးပါအရှိတိအတိမပါရင်ကိုယ်ကိုပြန်နှိမ့်ဆက်လိုက်မယ်
Pisiyo khana yo po ku le te yau la re saka tau khon mi de. E tau ma la. Ne phong pye ma la. Tau ne satta khan ma la. Ati ma pa yin phong me ne satta khan ya me. Dai yang pisi si ye dan ne bu ne ya re lu ri loka ma a mya ji ba bya. Ati ma lai na lo ba bya. Dai yang si po su ra de ti po ko u sa pe ba. Adi alu web cipasi. Tadana rema han alu le mepipasi ne. Apma alu da cipasi. Pokong de kau yu kong de dulu lu da mimi lu ayam yau de alu mimi mepipasi ne. Singkong de cok kong de dulu lu bima mimi dole ayam yau de alu mimi mepipasi. Biro han alu mepipasi ne apma alu mepipasi. Pakadana guru, ha alulu kore dia. Nya usaune alumyo guru, ama alulu kore. Padana rima hansram siya buli, hani makyongya buya. Paludong soye, tadana gala han tadana maho buya. Kisi subdua hanini polare tadana maho. Kaunda rima danya sombi anena kamima. Achinja mienswa. Juju saza potokkelu polare. Aman dadanane aman yarnabya. Mimilu yadhare bhuwa gale aman khanda jibya. Ayo yedhare lumho bhaubya. Dekhya dono bhyate luasya bhaubya. Tamaditi sisya bhaubya. Yimayo bhaubya. Tamaditi sisya jibhaubya. Kuyo ziya alwangaunya tamaditi sisya lutiyo bhaubya. Dekha kukhanda ya dukha jibhau. O ura jizamya. Peduwa hane udre lebya. Hane ure lume shibu amandai senye on une jarabe. Daya mao yong diya ganguya on yubyan dole. Hane yura mpishibe amandso apobe tuza ya yuyame. Hon nara jiza. Peduwa mea hane najat lebya. Ege ego senye on amandai nane jarabe. Elo semena yong diya gong ni wubjulu atobyan dole adinyane amandso apobe. Lilinene yujayame. Hattira jiva ombetuamya hane tidre lebya. Hane tidre lululoka ma bedu ma mashi. Amadai dagese om tini jarabala. Eloza matijang sa kwangu yujano lebe aman sa aripola o nyam usa miro. Ya om yujayame. Dayak nyam usa. Tau. Wamiya wanda piyo piyo ji lu lu de sura yu de lu se piyo ye pongsa ne ji le. Tete jo jo tete tanda aung bwe teku ya le tulu lu kukukwa na yu ya ra loka ma miya so. Ha. Tila tamari pinya tika tumba lanjau shen pi ma lu doka apu trapa ka tita pao te si da bia. Taka balun lai sya le tita pao te be si da bia. Tumse dapong long lai sya le di dapau te si da bia. Dukha apu trapa te khatunga lu be piyo piyo te ya lu te kone be piyo piyo. Mekhen lanjong lu be piyo piyo nipang yo chong lu be piyo piyo. Te ya su song chanda chong lanji lu be piyo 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 lu be piyo piyo ko bia. Dukha apu trapa ka di dapau te si da. Te khatunga su da kanti sao ta le ho te bia. Bawa pen le ma. Kan tamah moho jo di sauta. Bawa sura penle jine dure. Kan le mamie lan le mamie ya. Je gale je andre gale tei pora. Soja bazo penle jite ma. Le maungdai amadan bientan de kama. Lai jite tei jija de bia. In lao jite lai jite tong lao jite lai jite dora tanan ten mo su miung zwa lao de bia. Kami go ude lik la le jad ho kan yau to kan go macho ja bu bia. Siap bido nao piang sok toa jade. Kan si lo do di da bo bia kami si yin. Di lain lo ji di ha miu di yuwa di agong long bi du di du ka pi kum ha bo bia. Da miu lo bo. Putu zin di sura ki di da li si de lai a ching yu ta nai. Kuha kutong si mi cha ya. Kutana mala kilu ta liri shire. Ayunese asemi piyayin lai achimu ye ta nainde. Dayang da chulu de jiba la ya.
လိုက်ပြကြတာလေစိတ်ညစ်စိတ်ရှုပ်စိတ်ပြည့်ပြီးကိုဟာကိုမနိုင်တော့ဘူးအစိတ်တော့ရတော့ဒါပဲတချို့အရတဲ့တော့ရတချို့တဲ့အမြင်ကြီးတွေပို့တဲ့ခုံချအဲ့ဒါလိုက်ပြတာကြကမ်းမှမရှိတာဝိုးဗျကမ်းမရှိတဲ့လူတွေလိုက်ပြတာပဲဗျဩကုပဝန်းကျင်ကြည်အောင်ဗျကိလေသာနဲ့နေရတာဗျအဲ့တော့တချို့ကြည်ပါလားဗျယုံစရာမရှိဘူးနော်အမတန်ရှိတဲ့ညီကိုနှစ်ယောက်ပစ္စည်းကိုအကြောင်းပြုမတဲ့ကြတော့ဘူးတဲ့ဗျာလှိုင်းပိတာဗျာအဲ့ဒါကိလေသာ၄ကြောင့်လှိုင်းပိတာဒါကြောင့်ပုထုဇဉ်ဆိုတာစိတ်ချလက်ချပြောလို့မရဘူးကိလေသာရှိတယ်တချို့အလွန်ရှိတဲ့ညီအစ်မနှစ်ယောက်ဗျာမတဲ့တော့ဘူးတဲ့ဗျာစကားမပြောနိုင်ကြတော့ဘူးတဲ့လှိုင်းပိတာဗျာအဲ့လိုစသည်ဖြင့်လောကမှာကိလေသာ၄ကြောင့်လှိုင်းနေရအမတန်ပြင်းထန်တယ်အဲ့ဒါတိလသမารိပညာကံတိဆောင်မှာဒီလှိုင်းတွေကမလွတ်နိုင်ပါဒါကြောင့်သီလသမာဓိပညာကံတည်ဆောက်ထားတဲ့ပုဂ္ဂိုလ်ထံသို့လှိုင်းကြီးတွေလာတဲ့အခါလောကရန်လှိုင်းကြီးရဲ့အယူတပိုင်းဖြစ်စရာတွေချုံချငိုစရာတွေစိတ်ညစ်စရာတွေလာတဲ့အခါသူတို့ကမလွတ်နိုင်ဘူးပြရက်သွားတယ်ဟာဒီလိုကစိတ်ထဲရင့်တယ်ခိုင်မာတယ်ဆိုပြီးတော့ပြန်ဆုပ်သွားကြတယ်ကံရှိလို့တော်သေးတာပေါ့ဗျာကံမရှိယူသွားမှာဗျကံမရှိချုံချငိုရမှာဒါကြောင့်အလှူလို့ပြန်တော့လဲကန်းတီဆောက်ပြီးမှလူပါပင်လေတဲ့မမျောပါစေနဲ့ဒါကြောင့်သီလသမာဓိပညာတိခါသုံးပါးလမ်းကြောင်းရှင်းပြီးမှလူပါဒါကြောင့်သီလလည်းကျင့်သုံးတယ်သမာဓိလည်းပွားနေကြတယ်ခန္ဓာဗီဒီယိုကြီးဖွင့်ပြီးတော့ကြည့်ခန္ဓာတီဗီကြီးကိုဖွင့်ကြည့်ပြီးတော့ဝိပဿနာလည်းကိုရအောင်ယူနေကြတယ်ပေါ့ဗျာ6 8နှစ်နောက်တတိနဲ့အတိချင်းဆက်ပြီးတော့အပူကင်းတဲ့စိတ်နဲ့လှူအဲ့ဒါပထမဒန်းစားလှူတရားစုဆောင်ချမ်းသာကြောင်းဒုက္ခအလုံးလွတ်ငင်းတည်းထိစိတ်မှန်သောလောကုတ္တချမ်းသာရတည်းထိဆောင်ရွက်ပေးနိုင်သောအင်အားအမောပြေးသွားတဲ့စောအာမျိုးပေါ့ဗျာပစ္စည်းဆိုတာကရှာလဲရလဲကွန်သွားလဲမောစင်နိုင်တယ်တရားဆိုတာကအမောပြေးသွားနိုင်တယ်ဒါလေးတစ်ခေါက်လိုက်ဆိုကြတရားဥစ္စာสุเสยยาสุเสยยาโลมา2မျိုးရှိปิสิสุมูปิสิสุมูปงไสหูปงไสยันตุไว้ด้วยปูยะอียันตุไว้ด้วยปูยะชะไลยะไลชะไลยะไลกงทวไลกงทวไลโมหะไม่ทรงชื่อจีอีโกโกไม่ยอมมะลงชุบအကုန်ကြောက်ရ၏တရားစုမှကိုယ်ပိုင်ရမဟုတ်ချက်ချမ်းသာ၏အမောလည်းပြေစိတ်အေးစေအနေရှင်း၍ရင့်ကျဲ၏ကိုယ်ကိုယ်ယုံသောသံအပေါ်ရှင်ပြောအပ်တတ်၏တရားစုသောฉันตาเจ้าอากาศปั่นใสอีถ้าอย่างกระตบุญญาตันปิอะปิโตกะมุชิติอิเอภิกขะกระตบุญญาตันเตยสุสงฉันตาเจ้าโหกะมุตูบวาลุสังอะโกตะนิตะเตยอัสสะชิวนตปัญญาชิตุระกังโนติปะตันตันติกังสวมะตเวชีมวนโนมุจะเลกังตะติဤတို့လင်တရားစုဆုံးချမ်းသာကြောင့်တရားကြနာကြတဲ့ဓမ္မသဝနာမင်္ဂလာနှင့်ကောင်းမှုစွာအမြတ်တရားတွေကြောင့်ပြည့်ရာဘုခတိလွယ်ခြင်းကြ၍ကောင်းကျိုးချမ်းသာမြတ်ကြီးဘုတ်တို့တည်းပြည့်စုံကြပြည်လင်ချမ်းချမ်းမမချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်အကုသိုလ်ကောင်းမှုကိုပိုင်တရားတို့ဘလာအောင်ကျူးစွာအထောက်နှံရကြလေဆင်းရဲခတိလွယ်ခြင်းရာနိဗ္ဗာန်ချမ်းသာကိုလွယ်ကူသောအချင်းလင်းမြန်သောအတိညာဖြင့်အရဟတဘောဘောမြတ်မောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း